1900ခုနှစ်မှာအင်ဂျင်ပါဝါ36 cc ရှိတဲ့ Suzuki ရဲ့ပထမဆုံး7 engine Power Free ကိုစတင်ထုတ်လုပ်ခဲ့ပါတယ်။အဲဒီအချိန်ကဒါရိုက်တာဖြစ်သူရွှန်စို Suzuki ရဲ့စေကူပဲဖြစ်ပါတယ်။ Suzuki ဌာနချုပ်တရှိတဲ့ Hama Matsu Data မှာတော့ရာသီဥတုပြင်းထန်ပြီးနေပြင်းတိုက်ခတ်တဲ့အချိန်တွေမှာဆိုရင်စပိန်စီးပွားခတ်ခဲ့ပါတယ်။ရှင်ဇို Suzuki ဟာငါးမြောက်ထပ်ဖို့စပိန်စီးသွားရင်းနဲ့အကယ်၍ဒီစပိန်မှာအင်ဂျင်နာပါရှိမယ်ဆိုရင်သွားလာရတာပိုပြီးရေကူချုံးမွေ့လိမ့်မယ်လို့တွေးမိခဲ့ပါတယ်။အဲ့ဒီစိတ်ကူးကိုအကောင့်ထဲပေါ်ပြီး Power Free ကိုတည်ထင်ခဲ့တာဖြစ်ပါတယ်။အဲ့ဒီချိန်ကမော်တာစပိန်စီးခြင်းဆိုင်ရာဥပဒေဟာလိုင်စင်အခြေခံမှပါမစ်ရှင်အခြေခံသို့ပြောင်းလဲသွားခဲ့တာကြောင့်လူတိုင်းဟာရေကူရိုးရှင်းတဲ့သင်တန်းပြီးမြောက်တာနဲ့စီနင်းခွင့်ရမှာဖြစ်ပါတယ်။အဲ့ဒီအပြောင်းလဲဟာ Power Free ကိုအလျင်အမြန်စံချိန်တင်ရောင်းရကောင်းစေဖို့အတွက်အမှန်တကယ်ထောက်ကူဖြစ်ခဲ့ပါတယ်။